ဒီအင်ဂျီကိုရှောက်ခဲ့ရတာမမေမေဆိုခုနလေကျွန်တော်ပြောရင်းစိတ်တော်မကခုနလေကျွန်တော့ဒီဟိုမုတ်ဆိုင်မှာထိုင်ပြောပြတာအမလေးရဲ့အနုပညာလောကမှာရှင်တန်ခဲ့တယ်ပေါ့နော်ပြီးတော့ငယ်ဘဝတွေရတူအများကြီးယူတုပ်ပြီးစူးစမ်းခဲ့ပေါ့အခက်ခဲနေညုံနဲ့ဒါပေမဲ့ဒီလိုတက်တန်းတစ်ခုရောက်တဲ့အချိန်မှာတူဒီကားရိုက်ခွင့်ရတယ်အားလုံးကလုံလောက်သွားပြီ။ကျွန်မအနေနဲ့စမ်းကြည့်ပါခုနမ။ โอเคตัวงาดีอีลูกกูดีบัวมาเยอะเฉยแกอ่ะจีเนี่ยตั้วไปซวยหาดูผิดมีแต่เสร็จแต่คุณน่ะโหก้าไม่จริงเลยอ่ะมันน่ะจะเป็นเส้นไม่ก้าวบ่เนาะเออคือว่าอ่ะจะมาตะลุชิดได้ตัวตะลุก้าอยู่ได้มั้ยบ่ฮะไม่ก้าไม่ได้บ่ตอดตัวมีเรื่องเนี่ยน่ะกูไม่ทอดเป็ดไปอ่ะตูลงมาไม่หาจูเนาะราเซมาจูเนาะกูอ่ะยังลงไปไล่ตา Okay, အရှိပိုင်းမှာလည်းကျွန်တော်တို့ဒါအကြာကြီးပရိသတ်တွေစိတ်ဝင်စားခဲ့ကြရပါတော့ဒါမသိဘူးသူတွေဆိုရကျွန်တော်တို့ဒီရိုက်ကူးကြီးစောက်ထဲကလည်းကျွန်တော်ရဲ့ ပရိသတ်တွေစိတ်ဝင်စားဖို့အတွက်ကကျွန်တော်တို့တမျိုးရိုးသားဆောင်တဲ့စူးစမ်းခဲ့တာပေါ့နော်အဓိကဟိုဘသူမှလည်းထိခိုက်မဟုတ်ဘူးပဲဒီကိုယ်ဆက်ကောင်ကိုဘသူတိကျောက်ဆောင်တာလဲဆိုတာမျိုးလေးကိုပဲဖတ်ထားခဲ့တာပေါ့အဲ့လိုမျိုးအချိန်ကြာကြီးဖတ်ထားခဲ့လို့လည်းထရိုင်လာထွက်တဲ့အချိန်မှာပရိသတ်တွေအားလုံးကအော်သူပဲငါတို့မှန်းတာသူငါတို့မှန်းတဲ့အတိုင်းဖြစ်လာပါလားသူအရန်ကြိုးစားတာပါဆိုရင
ူရမနည်းစီရဲ့အမေဒေါမယာဆန်းချီပေါ့ကျွန်တော်ကဒီကားထဲမှာကျွန်တော်ခုနဆရာကြီးရတယ်မေးကြတယ်ဘာလို့လဲတိရောက်ဆောင်တွေမပါတော့ပါလဲတဲ့ရှေ့ကားတော့မှာပါတယ်ပေါ့နော်အာမေးချင်ပါဆရာရဲ့လို့ကျွန်တော်ကလို့ဒီကားထဲမှာဇက်ကောင်နေအကုန်လုံးတိရောက်ဆောင်လိုက်ရတယ်လို့ပါပဲလို့အအဓိကမမေ့မီပေါ့နော်အများဆန်းချီပေါ့သူဆိုရင်ตัวจนโนเจนาမျိုးသူပြပြရရှိတခါကြာရင်သူလောက်ရမဲ့ဟာကိုကျွန်တော်ရာဇင်မှာကျွန်တော်ကိုယ်တိုင်အရင်လောက်ပြလိုက်တာအာကျွန်တော်ငိုရမလားသူတို့ဘယ်လိုရန်ဖြစ်ရမလဲလေးတန်းနေဒီစလိငွေထုတ်ပြီးတော့ရီလိုက်တဲ့ဟာတွေကအဆပေါ့နော်သူ့ဘဝတစ်ခုလုံးတာဝန်ယူမယ်ဆိုရင်အသိစိတ်နဲ့ကျွန်တော်လက်ထပ်ခဲ့တာပါဗျာမအေးဒီလိုလေးရောလိုချင်တာဆိုပြီးတော့ကိုကိုကလည်းအဓိကတရုတ်ဆောင်ဖြစ်နေရအောင်လဲပါမယ်ထင်တယ်နော်အဲ့လိုမျိုးဟိုအမကလည်းအဆက်ရင်လုတ်ပြပါဘောနော်အဲ့လိုမျိုးအဲကိုလုတ်ပြလိုက်တယ်အမကကြည့်ပြီးတော့အဲကျွန်တော်လိုချင်တဲ့ဟာကိုသူသိသွားအချိန်မှာသူ့ရဲ့ creation နဲ့သူ့ရဲ့အဲ item နဲ့ပေါင်းလိုက်တဲ့အချိန်မှာဒီလိုမျိုးရန်စင်းကြီးဆိုတဲ့စကောင်ကအကောင်ဖြစ်သွားတယ်လို့ထင်ပါတယ်ဗျဟုတ် trailer ထွက်တဲ့ညမှာကျွန်တော်တို့အတူရှိနေတာကျွန်တော်တစ်ဖွဲ့လုံးဘောနော်မမေမီကိုသူကကုံတူရှိပြီးတော့အဲ့ဒီ comment တွေဖတ်တယ် share တွေဖတ်ပြီးတော့တကယ်အရန်အချင်းချင်းဖက်ပြီးငိုကြရအရန်ချိန်နဲ့ပြီးပြီးဖြစ်တာဘောနော်အော်ပြီးတော့အဲ့လိုမပြောနှစ်ရက်သုံးရက်ကလေအဘလောက်ဖြစ်သွားပြီနော်ဘလောက်ဝီးရသွားပြီဘလောက်ဝီးရသွားပြီဘလောက်မီလီယံဖြစ်သွားပြီဆိုပြီးအရန်ပျော်ခဲ့ကြတာပေါ့နော်တဲ့အတွက်ဟိုအားပေးကြတဲ့ပရိသတ်တွေကိုပြီးတော့အထူးကျေးဇူးတင်နေတာကျွန်တော်ရဲ့ဒီဆီနီယာတွေပေါ့ဒီလောကတွေကအလုံးမြတ်လောကတွေကတရုတ်ဆောင်တွေဒရိုက်တာတွေမျိုးစုံပေါ့နော်အကုန်လုံးဒီဟိုဒီကားလေးကိုအကောင်းဆုံးဟိုစူးစမ်းရတာကိုအတိအမှတ်ပြုပြီးတော့ကြည့်မယ်ဒါဟိုချီးကျူးကြတဲ့အတွက်ဒီဟာတွေကြောင့်လည်းအခြေတူအတွင်းမှာဒီလိုအရန်အောင်မြင်မှုဟိုပေါ့နော်လူကြည့်များခဲ့တာပေါ့အဲ့အတွက်လည်းအားလုံးဒီကနေ့ကျေးဇူးများတင်ပါခင်ဗျာဟုတ်ကျွန်တော်တမီးတော့ရှင်တို့ကားခေါလာတယ်လောကဆက်ချက်ပေါ်မစိုးစားနဲ့အဲကျွန်တော်အနေနဲ့ကတော့အဲ့လိုဒီကားကဘေကားကိုကြော်ကြတယ်ဘာလို့မရှိဘူးပေါ့နော်အဓိကဟိုဖန်တီးသူတိုင်းဒီအကောင်းဆုံးစိုးစားကြတယ်ပေါ့နော်ဘာလို့ဘယ်သူမှတော့ပီပီရောလေးအပျော်လောက်တာမျိုးတော့ဟိုကျွန်တော်ရှင်နဲ့မရှိတော့ရှားကြပါဘူးအကုန်လုံးကကိုယ်ရိုက်တဲ့ဇက်ကားကိုယ်ရိုက်တဲ့အဲဇက်ကောင်ကိုအကောင်းဆုံးတော့လူတွေကစိတ်ရှိတယ်လို့အကုန်အပြည့်အဝစိုးစားကြတယ်ပေါ့ဒါပေမဲ့ပရိသတ်ရဲ့ရေမချင်းနီးမှုကတော့နည်းနည်းလေးပေါ့ဟိုစိတ်ဝင်စားဖို့ကောင်းတာပေါ့ကျွန်တော်လည်းဒါကြုံမသိနိုင်တဲ့ဟာပေါ့နော်အခုဆိုရင်ဒီမြားစန်းကြီးဇက်ကောင်ကတော့ပရိသတ်တွေရေမချင်းနီးွားရေနှလုံးသားချင်းနီးွားတဲ့အချိန်မှာဒီလိုအပိတ်မှုတွေရခဲ့ရပေါ့အဲ့တော့အဲ့အတွက် PT ဖြစ်တာပဲရှိတာပါခင်ဗျဟိုတခြားတကောင်နေဘယ်လိုကြော်တက်သွားရပါလဲအတွေ့တော့လုံးဝမရှိပါဘူးဗျာဟုတ်ဒီလောက်ဆုံးပြတ်တက်နေရဲ့အဲ့ရောအိတ်တက်ခွေလည်းလက်ရှိနေကြသေးရဲ့ကျွန်တော်ကအမှန်တမ်းပြောရင်တော့ဟိုမင်းဆက်ရဲ့
လက်ဆက်လက်နာကိုကျွန်တော်တည်ပြီးသားပါเนาะကျွန်တော်ညီရဲ့အကြောင်းကိုကျွန်တော်သူ့ရဲ့အဲခုနပြောတော်ရဲ့အရာအားလုံးလည်းကျွန်တော်သိထားပါတော့သိထားတော့ဒါဒီကလေဆက်ဖန်ပြီးမယ်တခြားလည်းလုံးနေရဲ့ကျွန်တော်အားလုံးက team work တစ်ခုကလည်းအမှန်တမ်းပြောရရင်ဘာကြောင့်ပေးသက်တွေကသဘောကျရလဲဆိုရင်ကျွန်တော်တို့ကပါတဲ့တွေအားလုံးကဟိုဒီကြာရနေရမှာအလုပ်ကိုအလုပ်သဘောတွေမဟုတ်ဘဲနဲ့အားဆိုင်ထုတ်ထားတဲ့ပြင်းအားကြီးပေါ့နော်အဲ့ပြင်းအားကြီးတစ်ခုကအလုံးလုံးနေရာချိန်မှာလည်းကျွန်တော်ခံစားမိရပါတော့အားလုံးကဟောဆိုတော့ကဏ္ဍတစ်ခုချင်းစီမှာရှိနေတဲ့သူတွေကလေတာမန်အလုပ်လေးတစ်ခုလို့ပေါ့နေတိုင်းနေ့စဉ်လုပ်တဲ့အလုပ်လေးတစ်ခုလို့မဟုတ်ဘဲနဲ့လေဟာဒီလိုနော်ဒီလိုနော်ဆိုအဲ့အားကြီးပုံတော့ဒါမင်းစက်ကတော့အဓိကဆွဲခေါ်သွားတဲ့သူပေါ့နော်သူကမြေထားဆက်ကောင်းကြီးဆိုတော့သူကဆွဲခေါ်သွားကျွန်တော်တို့အားလုံးကလည်းနောက်ကလည်းရသူတွေအကုန်လုံးကလည်းအင်တိုင်းအားလိုက်လိုက်တဲ့အချိန်မှာပေးသက်တွေကထပ်တူကြပြီးတော့သဘောကျသွားတယ်လို့လည်းဟုတ်တယ်မြင်ပြီးပါပိုလိုပြောမှလေမှတ်မှတ်ရအဲ့လိုပြောရအောင်ရှိဒီကကပါဝင်သူတွေအကုန်လုံးကတယောက်မှလေဟိုအချောင်ခိုးရလည်းမရှိဘူးဘောဘာလုတ်ခဲ့ကြရမရှိဘူးအကုန်လုံးဝစ်စုံဖန်တီးရဲ့အမားတွေကဆက်ပြောလို့ပေါ့နော်ပေါ့လီလုတ်ခဲ့ကြရမရှိဘူးပေါ့နော်အကုန်လုံးကလေဇူးတမှုကြီးနဲ့တခြားကိုအပြည့်အဝစူးစမ်းပေးခဲ့ကြရဝစ်စုံဘိုင်းတွေဆိုလဲဒါစတူဒီယို6ကအမားတွေကိုတကယ်ကျေးဇူးများတင်ပါတယ်တခန်းကြီးကြီးတခြားလေးလုတ်ခဲ့တာပေါ့နော်ပြီးတော့ဒီ Makers Win ဘိုင်းဆိုလဲဒါ Omega Mimi နဲ့အဖွဲ့ကတခြားလေးယူတမှုကြီးအပြည့်နဲ့လုတ်ခဲ့ကြရဆိုတော့ဒီယူတမှုကြီးပေါင်းစုံသွားအချိန်မှာပရိသတ်တွေရမချင်းကြီးွားလို့ပဲတွေးပါတယ်ကြာဟုတ်ကိုကတော့ကိုအမကိုပေးထားပြီးသားပေါ့နော်ကိုကြီးတစ်ဖက်လုံးကပေးထားပြီးသားပေါ့ဒါပေမဲ့မမ်မီမီနဲ့ကျွန်တော်နဲ့ဒါဟိုတနေ့ကတော့ပြောဖြစ်ပါသေးတယ်ဟိုအဲ့လိုကျွန်တော်တို့အနေနဲ့ပေါ့နော်လိုချင်စိတ်ကတော့အပြည့်ရှိတယ်ဘာလို့ဆိုတော့ဒီအလုပ်ကိုမလုတ်ခင်ကကလေးဘွားတွေကဒီအကယ်ဒမီဆိုတာအိမ်မက်ပဲပေါ့ဒါပေမဲ့ရဖို့ရမှဖြစ်မယ်ငါဒီနှစ်တော့ငါတို့ရပြီကွာဆိုရင်စိတ်ကတော့လုံးဝမရှိဘူးအမလည်းမရှိဘူးကျွန်တော်လည်းမရှိဘူးတယောက်မှမလည်းမရှိဘူးဘာလို့ဆိုတော့ဟိုကျွန်တော်တို့အတွက်ကကျွန်တော်တို့အတွက်ဆိုရင်ပထမဆုံးရှင်ကားဖြစ်တယ်အမအတွက်ဆိုလည်းရှေ့မှာကားရရှိရဆိုပေမဲ့ဒါခေါင်းဆောင်မင်းကြီးအနေနဲ့တခြားလေးခန္ဓာထွက်ရတဲ့ဇက်ကောင်မျိုးနဲ့ပထမဆုံးဆိုတော့ဒီလိုဟာမျိုးကိုဟိုပရိသတ်ကဒီချိန်မှနေကိုဟိုတင်းနဲ့အာမှုအပြည့်နဲ့အရန်အပိသားကိုမြင်ရတယ်ကိုကျွန်တော်တို့အရန်ပီတိဖြစ်သွားပြီဘာမှဟိုဘောတော့ဟိုဒါငါတို့တော့ဒီနှစ်တော့အကင်မှန်းပြီးရိုက်တယ်မျိုးလည်းလုံးဝမဟုတ်ဘူးအဓိကအဲ့ပရိသတ်တွေအရန်ချိန်နဲ့အပိရနေအမောကြီးပြေပြီးပီတိကြီးဖြစ်ပြီးဒီခုနဲ့လုံလောက်သွားမမမီဆိုခုနကလေကျွန်တော်ပြောရင်စိတ်တော်မကခုနကလေကျွန်တော်ဒီဟိုမုတ်ဆိုင်မှာထိုင်ပြောပြတာအမလေးရဲ့အနုပညာလောကမှာရှင်တန်ခဲ့တယ်ပေါ့နော်ပြီးတော့ငယ်ဘွားတွေကလည်းသူအများကြီးယူတပီးစူးစမ်းခဲ့တယ်ပေါ့အခက်ခဲညို့နဲ့ဒါပေမဲ့ဒီလိုတတန်းတစ်ခုရောက်တဲ့အချိန်မှာရဲ့ဟိုဒီကားရိုက်ခွင့်ရရနေတယ်အားလုံးကလုံလောက်သွားပြီခုနကသူအားလေးပြောညများစမ်းကြီးဇက်ကောင်လေးဖြစ်ခွင့်ရရနေတယ်အမအားလေးရဲ့ဟိုဘာမှတော့ထပ်ပြီးတော့ပေါ့နော်ဟိုတွေးရမှမရှိဘူးလေဒီခြေနဲ့သွားရင်ငါဒီအလုပ်ကိုဒီဘွားမှရွေးချယ်ခဲ့ရအောင်ခြေနဲ့သွားပြီဆိုရတာမျိုးဖြစ်မိတယ်ဆက်တယ်ခုနကဟိုကားမကြည့်ခင်လေးမနေ့ကပြောရင်စိတ်မကောင်းဘူးပေါ့နော်အဲ့လိုဆိုတော့ကျွန်တော်လည်းအရင်ကျင်နေတယ်ဘာလို့ဆိုအမအသည်ကျွန်တော်တစ်ခါပို့ပြီးအချိန်ဝါလဲကြည့်ရယ်ပို့ပြီးတော့လည်းစီနီယာလေးဖြစ်တဲ့ပရိသတ်တွေလည်းပို့ပြီးတော့တိကျရချစ်ကြရဆိုတော့ဒီလိုအမမျိုးကကျွန်တော်ယုံကြည်မှုလေးတစ်ခုနဲ့ဒီလိုစိုးသွမ်းပြီးတော့ဒါလူတိုင်းနိုင်နိုင်ပို့ပေါ့နော်လူတိုင်းလက်ခံမှုခဲရင်းနဲ့ဇက်ကောင်အကောင့်စူးစမ်းပေးအချိန်မှာဒီလိုရလိုက်မျိုးပြင်ရတဲ့အတွက်ကျွန်တော်အကောင့်လိုပေးနေခဲ့နိုင်ပြီဆိုတဲ့စိတ်ကကျွန်တော်မှလည်းပြောမပြရအောင်ပီတိဖြစ်ရပါတယ်ပြန်ဟုတ်